အားလုံးပဲမင်္ဂလာပါ Food Zoo Vlogly ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့တော့ Zoo ဟာသတို့မြောက်တုကုန်ထဲမှာပဲပေါ့เนาะနာမည်ကြီးဝိုင်းချုံမှာအကျော်ဆိုင်လေးမှာသွားစားဖြစ်ပါတယ်ဒီဆိုင်လေးကတော့လိပ်စာလေးက36ရပ်ကွက်မှာရှိရာ A တန်းဘူဆွန်ပတ်လန်း36ရပ်ကွက်မြောက်တုကုန်ပေါ့เนาะစစ်တောင်စတီမတ်နဲ့နှီးပါတယ်ပဲမုံလေးရယ်မြုပ်သီးလေးရထားပေးရယ်ဒါဟာလေးထည့်ဆိုင်ပိုကောင်းတယ်မွေးညာလေးချက်တုံကြော်လေးအောင်ညီမသားကိုလက်အိတ်ပေးရယ်နော်သူကမယူမြမမှုမြမဟာဒီကောင်းညမောင်စားခြင်းကြတော့စောစောလာမှသူတို့ကဟိုနည်းနည်းလေးနောက်ကြပါရင်ဒီကောင်းညမောင်အကုန်မြန်တယ ရတဲ့သားလေကလေးမမေတွေကဒီလိုပဲအပြင်းသွားလို့ရှိရင်ကလေးနဲ့သွားရင်အဲကောင်းတော့နာမည်ကြီးတယ်လို့လက်ရလဲကောင်းတော့လေလူတွေကတော့တော်တော်လာတယ်နောက်ဘူးနည်းနည်းလေးနောက်ကျသွားတယ်လေအကျော်တွေမစုံနာမည်အခုလူလာတဲ့အချိန်ကတော့တဏှာကြီးဝင်းကျင်ဆိုတော့အကျော်အကုန်အစုံရသေးရဲ့ကောင်းနေမှာလေဒီမှာအညာပုံစံလေးသူတို့အညာမှာဆိုရင်ဒါပဲလက်ကောက်လို့ခေါ်တာပေါ့သူတို့ယူရမှာဒါပဲလွန်လေးနဲ့ပဲလွန်လေးနဲ့ဟုတ်တယ်မင်းဒီကကျွားလည်းခု300ဒီလိုလည်းမျိုးကွန်းအစုံမှလိုက်တာတို့တပွဲကို900တခုချင်းယူလိုက်ရတခုချင်းဆို300
ကျော်စားတော့ကောင်းကျင်မုံစားတော့တရှင်းရဟိုမှာကျော်စားရတရှင်းလာတယ်ဒီကပြည都弄不了我给你找点干的吧嘿嘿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 努力啊咋干嗯你叫你刚你叫你的那些你真是好地了你俩不会娘我不要叫他回来这里要搞得不要买呀有没得有没得叫你杀不过他比来有没得ကုမသားတရားကြီးဒီပဲပပငါတော့တဝဲစုပြောင်းလဲကုန်တော့စားပါမဆိုကုန်သားပြီးပါ